စစ်မှန်တဲ့ယုံကြည်ခြင်းနောက်မှာပါလိုက်လာလဲနာခံခြင်းလိုက်လာခရိယန်တို့များရှုပ်ထိုးတဲ့အကြောင်းကနောက်တစ်ခုရှိတယ်ယုံကြည်ခြင်းနဲ့အကျင့်နော်ဘုရားသခင်ကိုယုံကြည်ပြီးရင်မပြီးသေးဘူးကိုယ့်ဘက်ကလည်းမလုပ်အောင်မလဲကျင့်ရအောင်ပဲကောင်းကင်နိုင်ငံရောက်ဖို့အတွက်ဘုရားကယ်တာလဲတပိုင်းပေါ့ကိုယ့်ဘက်ကလည်းကောင်းအောင်မလုပ်အောင်မလဲကျင့်အောင်ပဲကြည်ပါလားရှင်ရကုတ်မှာပြောတယ်အချင်းနဲ့ကင်းသောယုံကြည်ခြင်းကပါလဲအသေးအဲ့ဒါကျမ်းစာနားလည်မှုလွဲတာကျမ်းစာနှစ်ပိုက်ရှိတယ်အဲ့ဒီနှစ်ပိုက်ကလေတစ်ခုနဲ့တစ်ခုက conflict ဖြစ်နေ conflict ဆိုတာလေပဏိပခဖြစ်နေကျမ်းစာတစ်ပိုက်ကဘာပြောလဲဆိုရင်တော့ယုံကြည်ခြင်းအပြင်ဖြောင်းပွင့်ရသို့ရောက်တယ်လို့ပြောတယ်ယုံဖျောက်ယုံကြည်လိုက်တဲ့ခါမှာအပြစ်ကင်းသွားတယ်တန်ရှင်းသွားတယ်ဖြောင်းပွင့်ရသို့ရောက်လို့ဆိုတာအပြစ်တစ်စက်မှမရှိတော့အဲ့ဒါပြောကြတယ်ဖြောင်းမဲ့တဲ့ဆိုတဲ့အိဗေကပါလေအပြစ်တစ်စက်မှမရှိတော့ဒီနေ့ကျွန်တော်ဒီမှာရှေ့သူရောက်စီတိုင်းသခင်ခွတ်တော်ဘုရားကိုသင်တကယ်ယုံရင်သင်ဟာဘာဖြစ်သွားလဲဖြောင်းမဲ့တော်သူဖြစ်သွားတယ်ဖြောင်းမဲ့တော်သူဆိုတာအပြစ်တစ်စက်မှဒါပေမဲ့သင်တရာသင်ပြန်စဉ်းစားကြည့်အပြစ်ရှိတာအဲတော့ခုနကမရှိတော့အခုရှိတယ်ဟုတ်တယ်ကိုယ့်ရဲ့ကိုယ်ပိုင်လှုပ်ဆောင်မှုနဲ့ကိုယ့်ရဲ့အတ္တတော်ကိုပြန်ကြည့်တော့အပြစ်ရှိတာမရှိလားဒီလိုမလာခင်မှာပဲဒေါသနဲ့ထွက်လာသေးတယ်နော်အိမ်မှာနော်ပြဿနာတက်ပြီနော်လမ်းမှာလာရင်းနဲ့တော့အဲ့တော့လူကအပြစ်ရှိတာမရှိတော့ဆိုတော့ရှိပါလေဒါပေမဲ့ကျွန်တော်တို့ဖြောင်းမတ်တယ်လို့ဖခင်ကပြောတာကသင်ရဲ့ဖြောင်းမတ်ခြင်းကိုပြောတာလားယေရှုခရစ်တော်အပြင်ပေးတဲ့ဖြောင်းမတ်ခြင်းကိုပြောတာလားသင်ကောင်းလို့ဖြောင်းမတ်ခြင်းကိုဖခင်ကပြောတာလားယုံကြည်ခြင်းအပြင်ဖြောင်းမတ်တာပြောတာလားဒါမှမဟုတ်သင်ကဖြောင်းမတ်တော်သူဖြစ်တယ်သင်ရဲ့အချင်းကြောင့်မဟုတ်ဘူးဘုသူအပြင်ယေရှုခရစ်တော်ကိုယုံကြည်ခြင်းအပြင်ဖြောင်းမတ်တယ်လို့ဖခင်ကပြောတာလေသမ္မာတာအပြစ်ကင်းတယ်လို့သမ္မာတာရှင်ရကုန်မှာကြတော့သူကဘယ်လိုပြန်ပြောလဲဆိုတော့ယုံကြည်ခြင်းကြောင့်ဖြောင်းမတာမဟုတ်ဘူးတဲ့အချင်းအားဖြင့်လည်းမလုပ်တော့လေဖြောင်းမရတော့ရောက်တယ်အဲ့ဒီနှစ်ပိုက်ကလေရောင်းပြန်ဖြစ်တော့နားလေမှုလွဲသွားရင်အာယုံတာနဲ့မပြီးဘူးအတ္တတမှာလည်းမလုပ်ရအောင်လေအာကျင့်ရအောင်ပဲ no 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 အဲ့ဒါမှားပါတယ်တကယ်စစ်မှန်တဲ့ယုံကြည်ခြင်းမှာဘာလိုက်လာပြီးသားအချင်းအားလိုက်ပါတသက်စူးစမ်းချင်းရမှာလားအလိုလျောက်လိုက်ပါလားအဲ့နှစ်ခုကိုဒီနေ့ရှင်းပြမယ်။ဘာလို့အဲ့ဒါမရှင်းရင်လေခရိယန်တတာကယ်တင်ခြင်းမှာရှုပ်နေရော။တချို့ကကယ်တင်ခြင်းတော့လာရှုပ်တာကယ်တင်ခြင်းတော့မှဖျားကယ်တာမလုံလောက်ဘူးကိုယ့်ဘက်ကလည်းကောင်းအောင်နေရအောင်ပါဘောဆိုတာလာတာ။ဒီနေ့သင်ကောင်းလို့ကောင်းဝင်နိုင်ငံရောက်တာလား။ဟုတ်ပါဘူးဖျားကယ်လို့။အဲ့လိုပြောလို့ဘာမှကောင်းစရာမလိုတော့လုတ်စရာမလိုတော့လို့မဆိုလို့တော့ကောင်းတဲ့အတ္တနဲ့ဆက်အသက်ရှင်နေဆိုတာလေကိုလုတ်တာမဟုတ်အထဲထဲကဘယ်လိုလုတ်တာလဲ။ဖျားလုတ်ပေးတာ။အဲ့ဒါယုံကြည်ခြင်းကနေလိုက်ထွက်ပေါ်လာတဲ့ရလက်ဖြစ်တယ်။ယုံကြည်ခြင်းရဲ့ရလက်ဒီနာခံခြင်းပဲ။အဲ့ဒီနာခံခြင်းရဲ့ရလက်ကအတ္တထဲထဲမှာသက်သေထင်ရှားခြင်းဆိုတဲ့အကျိုးကဖြစ်လာတယ်။ဒါကြောင့်မို့ကျမ်းစာနှစ်ပိုက်ရှိတယ်။ယောမဩရဆိုတာအခန်းကြီး၄။ယောမဩရဆိုတာအခန်းကြီး၄။တိကနေပြီးတော့6ယောမသာခန်းကြီး၄တိကနဲ့6တိကနဲ့5အထိဖြစ်နော်အဲ့ဒီဇာတိပဂတိအားဖြင့်အဘေကျိုးကိုအာဗြဟံသည်အကျင့်အားဖြင့်ဖြောင်းမရသို့ရောက်တည်မှန်လေဝါကြွားစရာအကြောင်းရှိဘုရားသခင်ရှိတော်၌ထို့တော်မဟုတ်ညနာ၌အဘေတို့လာသည်နိအာဗြဟံသည်ဘုရားသခင်ကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင်းမတ်ခြင်းကဲ့သို့မှတ်တော်မူ၏အကျင့်ရှိတော်သူမြည်သည်ကယေရှုအားဖြင့်အကျိုးကိုခံရသည်မဟုတ်ခံထိုက်တော်အားဖြင့်ခံရ၏အကျင့်မရှိတော်သူမြည်သည်ကမတရားသောသူ၏အပြစ်ကိုဖြေသောသူကိုယုံကြည်လင်သူ၏ယုံကြည်ခြင်းကိုဖြောင်းမတ်ခြင်းကဲ့သို့မှတ်လျက်ရှိအဲရပြီနော်အဲ့ဒီတစ်ကနေ9မှာဖြောင်းမတ်ရသောရောက်တာဘာအဖြစ်ရောက်တယ်လို့ရေးလဲယုံကြည်ခြင်းအဖြစ်ရောက်တယ်လို့ရေးတယ်အပြစ်ကင်းသွားတယ်တန်ရှင်းသွားတယ်ဆိုတော့ကဖျားကိုယုံလို့ဖြစ်တယ်ဘုရားသာရှင်းပြတာဘသူနဲ့ခိုင်းနိုင်ဆိုအာဗြဟံနဲ့ခိုင်းနိုင်တယ်ငါတို့ဖအာဗြဟံကိုကြီးတဲ့ဇာတိပဂရိအဖြစ်ပဲအချိုးကိုရတာလေဇာတိပဂရိဆိုတာမိမိရဲ့လှုပ်ဆောင်ချက်
ဇာတိပဂတိဆိုတဲ့သူ့ရဲ့ပင်ကိုဗီဇကောင်းလို့ဖြောင်းမရသူရောက်တယ်ဆိုရင်နဲ့သူ့ရဲ့အကျင့်ကောင်းလို့အာဗြဟံကြီးကကောင်းလို့အောင်ကျင့်နိုင်လို့ဖခင်ကသူ့ကိုဖြောင်းမတ်တယ်လို့သတ်မှတ်ရင်နဲ့ဝါကြွားစရာအကြောင်းရှိပါတယ်။ဘာသူကောင်းတာ哦သူကောင်းအောင်နေနိုင်တာအာဗြဟံကြီးသူကောင်းအောင်ကျင့်နိုင်လို့အာဗြဟံသူကောင်းအောင်လုပ်နိုင်လို့ဒါဆိုရင်ဖခင်ရှေ့မှာဖြောင်းမတ်တယ်လို့ဖခင်ကသတ်မှတ်ရင်အာဗြဟံမင်းအကျင့်ကောင်းတဲ့တို့ကြောင့်မင်းကဖြောင်းမတ်တယ်လို့သတ်မှတ်ရင်အာဗြဟံဒီဝါကြွားစရာအကြောင်းရှိပါတယ်။ဒါပေမဲ့ဖခင်သခင်ရှေ့မှာထို့သောမဟုတ်ဘူးတဲ့။ကျမ်းစာ၌အဘယ်သို့လာသနည်း။ကျမ်းစာမှာဘယ်လိုလာလဲ။အာဗြဟံဒီဖခင်သခင်ကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင်းမတ်ခြင်းကဲ့သို့မှတ်တော်မူ၏။အာဗြဟံကဖခင်ကိုယုံလိုက်တဲ့အခါမှာတဲ့ဖခင်ကအာဗြဟံကိုကြည့်လဲကြည့်လိုက်ဩဘာကိုသွားတွေ့လဲအကျင့်ကိုတွေ့တာလားယုံကြည်ခြင်းကိုတွေ့တာလားအဲ့ဒီယုံကြည်ခြင်းကိုလည်းတွေ့ဩဖခင်ကိုယုံတဲ့ယုံကြည်ခြင်းကိုလည်းတွေ့လဲတွေ့ဩဖခင်သခင်အာဗြဟံကိုသတ်မှတ်လိုက်တယ်အာဗြဟံမင်းဖြောင်းမတ်တယ်ဘယ်ပေါ်မှာသတ်မှတ်လဲအကျင့်ပေါ်မှာသတ်မှတ်လားယုံကြည်ခြင်းမှာသတ်မှတ်လားယုံကြည်ခြင်းမှာသတ်အာဗြဟံမင်းဖြောင်းမတ်တယ်အာဗြဟံကိုဖခင်သခင်ကယုံကြည်ခြင်းကြောင့်ဖြောင်းမတ်တော်သူကဲ့သို့ဘာလုပ်လိုက်လဲသတ်မှတ်လိုက်တယ်အချင်းရှိတော်သူမြည်တေကဂျေစုအားဖြင့်အကျိုးကိုခံရသည်မဟုတ်ခံထိုက်တော်အားဖြင့်ခံရတယ်ကိုပါကိုစူးစမ်းချင့်ကြံတဲ့သူဟာဒီလူကသူတော်ကောင်းဒီလူကကောင်းပါတယ်ကောင်းတာတွေလုပ်နိုင်တယ်ဆိုတာကဖခင်ကောင်းလို့လားသူကောင်းလို့လားသူရဲ့ကောင်းမှုလှုပ်ဆောင်နိုင်မှုအဲ့ဒါ तू ကခံထိုက်တော်အားဖြင့် तू လှုပ်လို့ तू ဘာလုပ်ရလဲ तू ရတာဗော तू ကောင်းအောင်နေလို့ तू များသူဘာလုပ်လဲကောင်းတယ်လို့ပြောတာဒါပေမဲ့ဖခင်ရှိမှာတော့ကောင်းလားမကောင်းဘူးအချင်းမရှိတော့သူမြည်ဒီကအသက်တာထဲမှာကိုယ့်ရဲ့အချင်းကိုအားမကိုမတရားသောသူ၏အပြစ်ကိုဖြေတော်သူကိုမတရားသောသူဘုသူလဲကျွန်တော်တို့ပြောတာမတရားသောသူ၏အပြစ်ကျွန်တော်တို့ရဲ့အပြစ်ကိုဖြေတဲ့သူကဘုသူလဲယေရှုမတရားသောလူသားအားလုံးရဲ့အပြစ်ကိုဖြေတဲ့ယေရှုကိုယုံကြည်လင်းနဲ့သူ၏ယုံကြည်ခြင်းကိုဖြောင်းမတ်ခြင်းကဲ့သို့ဘုရားဘာလို့လဲလဲသတ်မှတ်လိုက်လေအာဗြဟံကဘုရားကိုယုံတဲ့အခါမှာအဲ့ဒီယုံကြည်ခြင်းကိုဘုရားတွေ့လဲတွေ့ရောအာဗြဟံမင်းဖြောင်းမတ်တယ်ဒီနေ့ကျွန်တော်ရောက်စီတိုင်းကလည်းယေရှုကိုယုံလိုက်တဲ့အခါမှာအပြစ်ကနေကျွန်တော်အပြစ်တွေကယ်တဲ့ယေရှုကိုယုံလိုက်တဲ့အခါအဲ့ဒီယုံကြည်ခြင်းကိုဘုရားတွေ့လဲတွေ့ရောကျွန်တော်တို့ဘုရားဘာလို့သတ်မှတ်လဲမင်းကဖြောင်းမတ်တော်သူဖြစ်တယ်အပြစ်ကင်းတော်သူဖြစ်တယ်ကျွန်တော်တို့ကျမ်းစာဖတ်နိုင်လို့ဆုတောင်းနိုင်လို့အလွန်ငွေထဲနိုင်လို့ကောင်းတဲ့အသက်တာနဲ့အသက်ရှင်နိုင်လို့ဖြောင်းမတ်တယ်လို့ဘုရားသတ်မှတ်တာလားကျွန်တော်တို့အချင်းကြောင့်လားဘာကြောင့်လဲယုံကြည်ခြင်းကြောင့်ဖြစ်တယ်အဲ့ဒီယုံကြည်ခြင်းကိုတွေ့တဲ့အခါမှာဖခင်ကဘယ်လိုသတ်မှတ်လိုက်လဲဖြောင်းမတ်တယ်လို့သတ်မှတ်လိုက်တယ်ဒါဆိုရင်လူတယောက်ဖြောင်းမတ်တာအချင်းကြောင့်လားယုံကြည်ခြင်းကြောင့်လားယုံကြည်ခြင်းကြောင့်နောက်ကျမ်းစာတစ်ခုကြည့်မယ်နော်ရှင်ယကုတ်ဩဝါဒစာခန်းကြီး2အပိုင်းငယ်20ကနေ nasalli ရှင်ရကုတ်ဩဝါဒစာခန်းကြီး2အပိုင်းငယ်20မှာ24အကျင့်နှင့်ကင်းသောယုံကြည်ခြင်းသည်အသေးဖြစ်သည်ကိုသိကျင်သလားအာရောအဖအာဗြဟံသည်မိမိသားဣဇက်ကိုယစ်ပလင်ပေါ်မှာတင်လူပူဇော်သောအခါအချင်းအားဖြင့်ဖြောင်းမရာတို့ရောက်သည်မဟုတ်လောယုံကြည်ခြင်းသည်အချင်းနှင့်အတူပြုပြင်၍အချင်းအားဖြင့်ဆုံးလင်းသည်ကိုသိမြင်ရ၏အာဗြဟံသည်ဖျားသခင်ကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင်းမတ်ခြင်းကဲ့သို့မှတ်တော်မူ၏ဟုသောကျမ်းစကားပြည့်စုံလေ၏အာဗြဟံသည်လည်းဖျားသခင်အဆွေဟူ၍ခေါ်ဝေါ်ခြင်းကိုခံရ၏လူသည်ယုံကြည်ခြင်းအဖြင့်သာဖြောင်းမွေရာသို့ရောက်သည်မဟုတ်အကျင့်အဖြင့်ရောက်သည်ကိုသင်တို့သိမြင်ရကြ၏ဩခုနကြမ်းပိုင်းနဲ့ဆန့်ကျင်ဘက်ဖြစ်သိအောင်ထင်ရတယ်တကယ်တော့ဆန့်ကျင်မှာမဟုတ်ပါဘူးပထမယောမဩဇာခန်းကြီး၄မှာပြောလေလူသည်အာဗြဟံလိုပဲဘုရားသခင်ရှေ့မှာဖြောင်းမွေတယ်ဆိုတော့ကအကျင့်ကြောင့်မဟုတ်ဘူးဘာကြောင့်လဲယုံကြည်ခြင်းကြောင့်အာဗြဟံဒီဖျားကိုယုံတဲ့အခါမှာသူ့ရဲ့ယုံကြည်ခြင်းကိုဖျားမြင်လဲမြင်ရောဖြောင်းမတ်တော်သူလို့ဘာလို့လိုက်လဲသတ်မှတ်လိုက်တယ်။ဒါကြောင့်မို့အာဗြဟံဖြောင်းမတ်တယ်ဆိုတာကဘာကြောင့်လဲယုံကြည်ခြင်းကြောင့်ဖြစ်တယ်။ဒီမှာကျတော့အကျင့်ကြောင့်ဖြစ်တယ်လို့ပြန်ပြောတယ်
။ဘာကြောင့်ပြောလဲ။အကျင့်ကြောင့်ပြောတယ်။အဲဒါဆိုဒီကျမ်းမိုက်နှစ်ခုကဟိုမှာပြောတော့ယုံကြည်ခြင်းအဖြစ်မှာဒီမှာကျတော့အကျင့်အဖြစ်ဖြောင်းပါတယ်။ဒါပေမဲ့ဒီကျမ်းစာနှစ်ခုလုံးမှာတူညီတဲ့သုံးထားတဲ့အရာလေးတွေ့လားမသိဘူး။ဘု து အကြောင်းမပြောထားလဲ။အာဗြဟံအကြောင်းမပြောထားလဲ။အာဗြဟံဘယ်မိမောင်းထိုးပြထားလဲ။ဒီမှာပြောတဲ့အရာကယောမမှာရှင်ဘောလူပြောတာနဲ့ရှင်ယာကုပ်ပြောတဲ့အရာနဲ့ကွဲလွဲနေတာမဟုတ်ဘူးအတူတူပဲရှင်ယာကုပ်ကဘာကိုရှင်းပြတာလဲအာယုံကြည်ခြင်းနဲ့မလုံလောက်ဘူးအကျင့်မှာကျင့်ရမယ်လို့ပြောနေတာလုံးဝမဟုတ်ဘူးနော်ခရိယန်တွေကဒီကျမ်းစာဖတ်ပြီးလွဲသွားယုံတာနဲ့မလုံလောက်ဘူးဘာလို့ရမလဲကျင့်ရမယ် no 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 ရှင်ယာကုပ်ပြောတဲ့အဓိပ္ပာယ်အဲ့ဒီအဓိပ္ပာယ်မဟုတ်ဘူးအာဗြဟံရဲ့ယုံကြည်ခြင်းသည်ဘာဘာပါနေလဲအကျင့်မှာပါနေအဲ့ဒါစစ်မှန်တဲ့ယုံကြည်ခြင်းလို့ခေါ်တယ်ဆိုတာ तू ဘာလို့တော့လဲထောက်ပြတာတကယ်စစ်မှန်တဲ့ယုံကြည်ခြင်းဟာအနောက်ကပါလိုက်လာလေအချင်းဟာလိုက်လာတယ်အပေါ်ယံယုံတဲ့ယုံကြည်ခြင်းဖခင်ကိုယုံပါတယ်ယုံပါတယ်လို့အပေါ်ယံပဲပြောပြီးတော့ဘာမလိုက်လာဘူးလဲဘာမှလက်တွေ့ဟာမလိုက်လာဘူးဒါဆိုမင်းရဲ့ယုံကြည်ခြင်းကတကယ်စစ်ကောစစ်ရလားလို့ပြောစရာအကြောင်းရှိတယ်ဒါကြောင့်မို့ရှင်ယာကုတ်ပြောတယ်လူဟာအချင်းအားဖြင့်ဖြောင့်မွေရသောရောက်တယ်ဆိုတာကလူရဲ့စူးစမ်းချင့်ကြံမှုကိုပြောနေတာလားယုံကြည်ခြင်းဟာထွက်ပေါ်လာတဲ့အချင်းကိုပြောတာလားအဲ့ဒါမရှုံးနဲ့တော့အကျင့်အာဖြင့်ဖြောင်းမရလို့ပြောရောက်တယ်လို့ရှင်ရကိုကြီးပြောနေတာကကိုယ့်ရဲ့ကြိုးစားမှုပြည့်ညတ်တရားတွေကိုလိုက်လျှောက်ပြီးတော့ကျင့်ကြံတဲ့အဲ့ဒီအကျင့်ကိုပြောတာမဟုတ်ဘူးယုံကြည်ခြင်းကနေထွက်ပေါ်လာတဲ့နာခံခြင်းအကျင့်ကိုဘာလို့နေရလဲပြောချင်တာဖြစ်တယ်ပြရှင်းပြမယ်ကျွန်တော်တစ်ပိုက်စီအပိုင်းငယ်20မှာလျှက်ပေါ်သောသူလျှက်ပေါ်သောသူကမတည်ကြည်သောသူဒါပြောချင်တာအကျင့်နဲ့ကင်းသောယုံကြည်ခြင်းကအသေးဖြစ်တယ်ဆိုတာကိုမင်းသိကြင်သလားတဲ့တချို့ယုံကြည်ခြင်းဆိုတာအပေါ်ယံပါဇက်နဲ့ပါလေယုံပါလေယုံပါလေအပေါ်ယံပါဇက်နဲ့ပြောတာအဲ့ဒါကအစစ်မှန်မဟုတ်ဘူးတကယ်စစ်မှန်တဲ့ယုံကြည်ခြင်းဆိုတာကဘာပါလဲအကျင့်အကျင့်ဆိုတာကကိုယ့်ရဲ့အကျင့်ပြောတာမဟုတ်ဘူးဘယ်ကနေထွက်ပေါ်လာတဲ့အကျင့်ယုံကြည်ခြင်းကနေထွက်ပေါ်လာတဲ့အကျင့်ဖယားကိုယုံတဲ့အခါမှာအဲ့ဒီယုံကြည်ခြင်းကနေလိုက်ရှောင်မှုဆိုတဲ့အရာဘာလို့လဲထွက်ပေါ်လာတယ်ဥပမာပေးတယ်ငါတို့ဖအာဗြဟံသည်မိမိသားဣဇက်ကိုရစ်ပလင်ပေါ်မှာတင်လူပူဇော်သောအခါအကျင့်အားဖြင့်ဖြောင်းမွေရသောရောက်သည်မဟုတ်တော့အာဗြဟံယုံကြည်ခြင်းကလေစစ်မှန်တယ်ဆိုတော့သူကရှင်းပြတာသူ့ရဲ့တယောက်တည်းသောအိဇက်ကိုဖခင်တောင်းတဲ့အခါမှာသူဘာလုပ်လဲသွားပြီးတော့ပူဇော်တယ်အေးတွေ့လားတဲ့အာဗြဟံယုံကြည်ခြင်းကစစ်မှန်တယ်တဲ့ယုံကြည်ခြင်းကစစ်မှန်တဲ့အတွက်ကြောင့်လိုက်လျှောက်ခြင်းပါလားမပါဘူးလားနာခံခြင်းပါလားမပါဘူးလားဖခင်သခင်တောင်းတဲ့အခါမှာသူလှုပ်လားမလှုပ်လားအဲ့ဒါဘာစစ်လို့လဲယုံကြည်ခြင်းစစ်လို့မင်းတို့ယုံကြည်ခြင်းကစင်ရင်ဖခင်စကားကိုမင်းတို့ဘာလုပ်မလဲနားထောင်မယ်ဒါကြောင့်မို့ငါတို့ဖအာဗြဟံကသူ့ရဲ့ယုံကြည်ခြင်းကတကယ်အကျင့်မှာပါတယ်သူသားဣဇက်ကိုဘာလို့လဲပြန်ပူဇော်တယ်အဲ့ဒီအာဗြဟံကဣဇက်ကိုပူဇော်တော့အကျင့်သည်သူစူးစမ်းမှုကြောင့်လားယုံကြည်ခြင်းကနေထွက်ပေါ်လာတာလားအော်ဒါကြောင့်ဟေဘရဲ7မှာကျွန်မနေ့ကပြောဦးသားရေနော်အာဗြဟံဣဇက်ကိုတတ်တဲ့အကြောင်းလေးဘလို့နှလုံးသားမျိုးနဲ့သူဣဇက်ကိုတတ်လိုက်တာလေအကယ်၍ဣဇက်သေသွားခဲ့ရင်တော့ဘုရားဘာလုပ်နိုင်လဲပြန်ရှင်ပေးနိုင်တယ်ဆိုရင်ယုံကြည်ခြင်းသူ့မှာရှိတာမရှိဘူးလားဒါအဲ့ဒီယုံကြည်ခြင်းကလက်တွေ့လိုက်ရှောက်မှုကိုဘာလို့စေတာလဲဖြစ်စေတာဖြစ်တယ်။သူ့ဘာသူစူးစမ်းပန်းစားကြည်သွင်းပြီးတော့ပူဇော်မယ်ပူဇော်မယ်เนาะအတင်းအဓမ္မကိုအောင်ကိုဟာအဲ့လိုလုပ်တာလားမဟုတ်ဘူး။အဲ့ဒီသူခွန်အားနဲ့သူစူးစမ်းပြီးတော့ဖခင်စကားကိုနာခံတာမို့အဲ့ဒီယုံကြည်ခြင်းကသူ့ဆွဲခေါ်သွားတာ။ဖခင်ကိုစိတ်ချနေတာ။เนาะကျွန်တော်မနေ့ကလည်းပြောပါတယ်။အာဗြဟံကနည်းနည်းလက်နေလို့လားမသိဘူးเนาะ။ဣဇက်ကိုကျွဲကန်ဒီမှာဖခင်ခင်ဘာလို့လဲလဲ။ဒါလိုက်တယ်ကျွန်တော်ဆရာဝဲမင်းဆိုတော့ဣဇက်ခေါင်းပြတ်ပြီနော်ဟောဆရာဝဲအရင်မြန်လာထမင်းစာလည်းမြန်တယ်မြို့ကြီးနော်အရင်မြန်လာဟောကျော်ဆရာဝဲသားအာဗြဟံဆိုတော့ဖခင်တော်တားဖို့အချိန်ပါပြီလေမိလိုက်မှာမဟုတ်ဘူးဒါမှမိလိုက်လည်းပြဿနာရှိတာမရှိဘူးလေဖခင်သခင်ဘာလုပ်မလဲပြန်ရှင်ပေးနိုင်တယ်အဲ့လိုအာဗြဟံယုံလားမယုံလားအဲ့ဒီယုံကြည်ခြင်းကဣဇက်ကိုပူဇော်တယ်ဆိုတော့နာခံခြင်းအချက်ကိုဖြစ်စေတာဖြစ်တယ်အာမင်ဒါကြောင့်ယုံကြည်ခြင်းနဲ့နာခံခြင်းယုံကြည်ခြင်းနဲ့အကျင့်သည်ခွဲလို့ရလားရှင်ရကုတ်ကြီးပြန်ရှင်းပြနေတာလူဟာအကျင့်အပြင်ဖြောင့်မွေရသောရောက်တယ်ဆိုရယ်အဲ့ဒီအကျင့်သည်လူရဲ့လှုပ်ဆောင်မှုအကျင့်ကိုပြောတာလားယုံကြည်ခြင်းကနေထွက်ပေါ်လာတဲ့အကျင့်ကိုပြောတာလားအဲ့ဒါကိုနားလဲဖို့အင်မတန်ရည်ကြီးတယ်။နောက်ဒါကြောင့်မို့သူဆက်ပြောတယ်အပိုင်ငယ်20မှာယုံကြည်ခြင်းသည်တဲ့အကျင့်နဲ့အတူပြုပြင်၍အကျင့်အပြင်စုံလင်သည်ကိုသိမြင်ရတယ်ယုံကြည်ခြင်းသည်ဘာနဲ့တူပြုပြင်၍တကယ်စိတ်မှန်တဲ့ယုံကြည်ခြင်းဆိုတာကလည်းလက်တွေ့လက်ရှိမှုနာခံမှုပါလာတယ်တဲ့အဲ့ဒီမှာစုံလင်သွားတာတဲ့အဲ့ဒါစုံလင်သွားတာသူရှင်းပြပြီးတဲ့အခါမှာသူပြောလေ
ဟိုယောမဩဝါဒစာပြောတဲ့စကားကိုပဲသူပြန်ပြောတယ်အကျံပိုက်ကိုပဲအာဗြဟံသည်ဘုရားသခင်ကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏ဟုသောကျမ်းစကားပြည့်စုံလေ၏အာဗြဟံသည်ဘုရားကိုယုံတဲ့အခါမှာအဲ့ဒီယုံကြည်ခြင်းကိုဘုရားသခင်ကဘယ်လိုသတ်မှတ်ပေးတာလဲဖြောင့်မတ်တယ်လို့သတ်မှတ်ပေးတာအဲ့ဒီယုံကြည်တဲ့အာဗြဟံကအဲ့ဒီယုံကြည်ခြင်းရဲ့နောက်မှာဘာပါလာလဲအချင်းပါလာတယ်အာဗြဟံသည်လည်းဘုရားသခင်အဆွေဟူ၍ခေါ်ဝေါ်ခြင်းကိုခံရ၏24မှာလူသည်ယုံကြည်ခြင်းအဖြစ်သာဖြောင့်မတ်ရသောရောက်သည်မဟုတ်အချင်းအဖြစ်ရောက်သည်ကိုသိမြင်ရကြ၏လူသည်ယုံကြည်ခြင်းအဖြစ်သာဖြောင့်မတ်ရသောရောက်သည်မဟုတ်ဆိုတာကတကယ်စစ်မှန်တဲ့ယုံကြည်ခြင်းမှာဘာပါတယ်လို့ပြောတာလဲအချင်းပါတယ်လို့ပြောတာအချင်းအဖြစ်ဖြောင့်မတ်ရသောရောက်တယ်ဆိုတာကကိုယ့်ရဲ့ကြိုးစားချင့်ကြံမှုအချင်းကိုဆိုလိုတာလားယုံကြည်ခြင်းကနေထွက်ပေါ်လာတဲ့အချင်းကိုဆိုလိုတာလားယုံကြည်ခြင်းကနေထွက်ပေါ်လာတဲ့အချင်းကိုဆိုလိုတာဒါကိုလွယ်မားစွာနားမလည်မိဖို့အင်မတန်ရေးကြည့်တယ်။ဖယောင်းကိုယုံတာတပိုင်းကိုယ့်ဘက်ကလည်းကျင့်ရအောင်ပဲဆိုတော့အဲ့ဒါမားပြီနော်။တကယ်စစ်မှန်တဲ့ယုံကြည်မှဘာပါလာလဲ။အာလက်တွေ့လိုက်ရှောက်မှုပါလားမပါဘူးလား။အာဖယားသခင်ကိုနော်အေးရယုံတဲ့အခါမှာတောင်ပေါ်မှာသင်းမောက်ဆောက်ဆိုဆောက်လားမဆောက်လား။အဲ့ဒီသင်းမောက်ဆောက်ဆိုတဲ့နာခံခြင်းကဘယ်ကနေလာလဲ။ယုံကြည်ခြင်းကလာလား။ယုံကြည်ခြင်းမရှိရင်ဘယ်လိုလုပ်သွားပြီးတော့လုံနိုင်မလဲ။ဒါယုံကြည်ခြင်းမရှိရင်ဖယားသခင်စိတ်တော်နဲ့မတွေ့နိုင်ဘူး။ယုံရဲ့နောက်မှာမှာအဲ့ဒီလက်တွေ့လိုက်ဆောင်မှုကပါလာတာအာဗြဟံမင်းရဲ့ဆွေမျိုးသားချင်းတွေကထွက်လို့ပြောတဲ့အခါမှာအာဗြဟံသည်တဲ့ဘဲကိုသွားတယ်ဆိုတာကိုယ်တိုင်တော့မသိဘူးတဲ့ဖျားကိုယုံကြည်ခြင်းအားဖြင့်နားထောင်၍ထွက်သွားလေတွေ့လားမသိဘူးယုံကြည်ခြင်းအားဖြင့်နားထောင်၍ဘုရားအရင်လာတယ်ယုံကြည်ခြင်းအရင်လာတာယုံကြည်ခြင်းနောက်မှာပါလိုက်ပါလာတယ်အဲ့ဒီနာခံခြင်းဆိုတဲ့ရာလိုက်ပါလာတာယုံကြည်ခြင်းမှာနာခံခြင်းထပ်ပေါင်းတာမဟုတ်ဘူးနော်ယုံကြည်ခြင်း plus အချင်းမဟုတ်ဘူးယုံကြည်ခြင်းမှာအချင်းထပ်ပေါင်းတာမဟုတ်ယုံကြည်ခြင်းစစ်မှန်တဲ့ယုံကြည်ခြင်းပေါ်မှာပါပါလာလေလက်တွေ့လိုက်ရှောင်မှုနာခံခြင်းအချင်းဆိုတာဘုရားလည်းပါလာလာဖြစ်တယ်အဲ့ဒါကိုနားလည်ဖို့အင်မတန်အရေးကြီးတယ်အဲ့လိုမှနားမလည်ဘူးဆိုရင်ဖျားကယ်တာတပိုင်းငါတို့လည်းမလုပ်အောင်မလဲကြိုးစားကြင့်ရအောင်ပဲလို့သွားထင်အောင်ဒီနေ့သင်ဖျားသခင်ကိုစစ်မှန်စွာယုံကြည်ရင်အဲ့ဒီယုံကြည်ခြင်းနောက်မှာနာခံခြင်းဆိုတဲ့အရာအလိုလျောက်ပါလို့ဒါလည်းပါလာဖြစ်အပေါ်ယံယုံတဲ့ယုံကြည်ခြင်းမျိုးပြောတာတော့ဟိုအပေါ်ယံပါပါလေးပါးစပ်နဲ့ယုံတာတော့နတ်ဆိုးလေးတော့ဖျားကိုယုံတယ်အဲ့ဒီရာကုန်မှာပဲသူကရေးတယ်ဟိုအပေါ်မှာ19ပါအဲ့ဒီယုံကြည်ခြင်းနဲ့အကျင့်ကြောင်းမပြောခင်မှာ19ပါသူပါပြောတယ်သလားရာကုန်ခန်းကြီး29ပါဘုရားသခင်တဆူရီးရှိသည်ဟုသင်ယုံတယ်တဲ့ကောင်းပါတယ်တဲ့ဒါပေမဲ့နတ်ဆိုးတွေလည်းယုံပြီးတော့အာဘလောက်တောင်လဲဆိုကြောက်ရွံ့ပြီးတော့တုံတောင်တုံလောက်တယ်နတ်ဆိုးတွေဒါပေမဲ့အဲ့ဒီနတ်ဆိုးတွေယုံတဲ့ယုံကြည်ခြင်းကစစ်မှန်တဲ့ယုံကြည်ခြင်းမဟုတ်လက်တွေ့လိုက်ရှောက်မှုပါလားဘုရားကိုသူတို့ကိုးကွယ်လားအကိုကွယ်ဦးကျွန်တော်ကယုံတဲ့ခါဘုရားကိုမလိုလားလေကိုကွယ်လားဘုရားကိုအားကိုးလာတယ်အဲ့ဒီယုံကြည်ခြင်းကနေမလိုလားလေဖွက်ပေါ်လာတာဒါကြောင့်မို့လို့ဒီရှင်ဟာကိုပြောတဲ့အကျင့်အပြည့်ဖြောင်းမွေရသောရောက်တယ်ဆိုတော့ကလူရဲ့ကြိုးစားကြင့်ကြံတဲ့အကျင့်ကိုဆိုလိုတာမဟုတ်ဘူးဆိုအောင်နားလည်ဖို့လိုတယ်ရှင်ဟာကိုပြောတဲ့အကျင့်အပြည့်ဖြောင်းမွေရသောရောက်တယ်ဆိုတော့ကဟိုးရှင်ဘောလူပြောတဲ့ယုံကြည်ခြင်းအပြည့်ဖြောင်းမွေရသောရောက်တယ်ပြောတာနဲ့အတူတူပဲဖြစ်တယ်ရှင်ဟာကိုကအဲ့ဒီရှင်ဘောလူပြောတဲ့ယုံကြည်ခြင်းအပြည့်ဖြောင်းမွေရသောရောက်တယ်ဆိုတော့ယုံကြည်ခြင်းသည်ပါပါတဲ့ယုံကြည်ခြင်းအကျင့်ပါတဲ့ယုံကြည်ခြင်းအကျင့်ထပ်ပေါင်းတဲ့ယုံကြည်ခြင်းလို့ပြောတာမဟုတ်အဲ့ဒီအကျင့်ကအဲ့ဒီယုံကြည်ခြင်းကပါပါပြီးသားအကျင့်ပါပြီးသားဒါကြောင့်မို့စစ်မှန်တဲ့ယုံကြည်ခြင်းမှာအကျင့်ပေါင်းထက်စရာမလိုစစ်မှန်တဲ့ယုံကြည်ခြင်းမှာပါပါပြီးသားအကျင့်ပါပြီးသားဖခင်သခင်ကိုတကယ်ယုံတဲ့သူကလက်တွေ့လက်ရှောင်မှုပါလာတယ်ဖခင်ကိုတကယ်ယုံရင်ဖခင်ကိုအားကိုးတက်လာတယ်ဖခင်ကိုတကယ်ယုံရင်ဖခင်ကိုကိုးစားတက်လာတယ်ဖခင်ကိုတကယ်ယုံရင်ဖခင်သခင်ကိုပဲမျှော်ကြည့်တက်လာတယ်ဖခင်ကိုတကယ်ယုံရင်ဖခင်ကိုဘာလုပ်တာလဲစိတ်ချတက်လာတယ်။ဖះကိုတကယ်ယုံရင်ဖះကိုပဲအားကိုးတက်သွားတယ်။လူတွေကိုအားမကိုးတော့ဘူး။ဒါပေမဲ့တကယ်ဖះကိုမယုံတဲ့သူကအပေါ်ယံမယုံတဲ့သူကဖះကိုအားကိုးတက်လားအားမကိုးတော့ဘူး။တကယ်နေလန်းကလားတွေ့လာရင်ဖះကိုအားမကိုးတော့ဘူး။ဒါကြောင့်မို့ကျွန်တော်ရဲ့အသက်တာမှာစစ်မှန်တဲ့ယုံကြည်ခြင်းသည်ဘာပါလဲအကျင့်ပါလေ။အကျင့်ပေါင်းထဲတာမဟုတ်ပါဘူး။အကျင့်ပါပီးသားဖြစ်တယ်ဆိုတော့နားလည်ဖို့အင်မတန်ရေးကြည့်ပါလေ။တော့ဒါကြောင့်မို့ခရစ်ယာန်အသက်တာထဲမှာဒီကိစ္စကအင်မတန်ရှုပ်ထွေးတယ်ကိစ္စဖြစ်တယ်သခင်ရှုကိုယုံကြည်ပြီးတော့အကျင့်ကျင့်ရအောင်မလားမကျင့်ရတော့ဘူးလားသခင်ရှုကိုယုံကြည်ပြီးတော့အကျင့်ကျင့်စရာလိုသေးလားကောင်းတဲ့အကျင့်နဲ့အသက်ရှင်ဖို့ဘုရားကကျွန်တော်တို့ဘာလို့လဲအလိုရှိပါတယ်ဒါပေမဲ့အဲ့ဒါကိုကိုယ့်ဘက်ကနေစူးစမ်းကျင့်ရတာလားသခင်ရှုကိုယုံလိုက်တာနဲ့အဲ့ဒီယုံကြည်ခြင်းနောက်မှာဘာပါလာပြီးသားအကျင့်ဟာပါလာပြီးသားဒါအောင်နားလည်ဖို့အင်မတန်ရေးကြီးဒါကြောင့်မို့သင်ကအကျင့်ကိုတိဆောက်ကောင်းပါလားယုံကြည်ခြင်းကိုတိဆောက်အောင်ပါလားယုံကြည်ခြင်းကိုတိဆောက်ယုံကြည်ခြင်းနဲ့ဆိုင်၍ကောင်းစွာသောတိုက်လန့်ခြင်းကိုပြုတော့ယုံကြည်ခြင်းကိုတိဆောက်ရင်အနောက်ကဘာပါလာလဲအကျင့်ကပါလာတာဒီနေ့ကျမ်းစာသင်တန်းလာတယ်ဆိုတာဘာကိုတိဆောက်တော့လဲယုံကြည်ခြင်းကိုတိဆောက်တာအဲ့ဒီယုံကြည်ခြင်းတိဆောက်လို့လေအနောက်ကလိုက်ရှောက်မှုဆိုတာဘာလို့လာလဲအလိုလျောက်
ပါလာတာဖြစ်တယ်။နောက်တစ်ယောက်မို့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုနေ့စဉ်တည်ဆောက်ဖို့အတွက်သင်ရပါအောင်ကြားဖို့လို့လည်းဘုရားစကားကိုကြားဖို့လို့လည်းအဲ့ဒီဘုရားစကားကိုကြားခြင်းရပါအောင်ဖြစ်စေလေယုံကြည်ခြင်းကိုဖြစ်စေ။ဘာကြောင့်လဲ။ယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ကြားနာခြင်းသည်လည်းဘုရားရဲ့စကားတော်အဖြစ်တယ်။ဒါကြောင့်ယုံကြည်ခြင်းမှန်ရင်လှုပ်ဆောင်မှုကလည်းမှန်လာတယ်။ယုံကြည်ခြင်းမှားရင်လှုပ်ဆောင်မှုကလည်းကဘာဦးမှာလူနှစ်ယောက်ဖျက်သွားရှိခိုးတယ်။ဘုရားကိုရစ်သွားပူဆိုတယ်။တယောက်ကအရက်ဆိုင်သွားပြီးတော့တယောက်ကဖျက်ရောက်လာတာမဟုတ်ဘူး။နှစ်ယောက်လုံးဘုရားကိုလာရှိခိုးတာ။နှစ်ယောက်လုံးဘုရားကိုရစ်လာပူဆိုတာ။ဒါပေမဲ့နှစ်ယောက်လုံးဘုရားလက်ခံလား။တယောက်ကိုပဲဘုရားလက်ခံတာဟုတ်လားမဟုတ်လားဟုတ်တယ်တယောက်ကိုပဲဘုရားလက်ခံတယ်ဘာသူလဲကာအီနာနဲ့အာဗေလကာအီနာကအကြီးဖြစ်တယ်ဘာလို့လုပ်လဲလယ်လုံးလုပ်တယ်လယ်အသီးနဲ့လုပ်တယ်ဒါကြောင့်မို့သူဘုရားစီလာတဲ့ခါမှာဘာနဲ့ပူဇော်လဲအဲဒီသူလယ်တွေကထွက်တဲ့အသီးနဲ့ပူဇော်တယ်ဘုရားလက်ခံလားလက်ခံလားလက်မခံဘူးလက်မခံဘာလို့ဘုရားလက်မခံလဲဘုရားအသီးနဲ့သိမ့်မကြရောနော်ဖះအကင်လေးတွေပေါ့နော်အသွေးပါတဲ့ဟာပဲကြိုက်တယ်တချို့ကအဲ့မှာဖះကိုထိန်ပါမင်းတို့ဖះကလည်းသွေးစားတယ်ဖះတဲ့အသွေးပါတဲ့ဟာမှာကြိုက်တာတဲ့အသီးနဲ့နဲ့ပူဆိုတော့ဘာဖြစ်လဲမကြိုက်ဘူးတဲ့အဲ့လိုလားမဟုတ်ဘူးကျန်းစာအဲ့လိုဖတ်ရင်သူကနားမလဲကပောက်ကျန်းခန်းကြီး၄မှာအဲ့အကြောင်းဖတ်ရင်နားမလဲဘူးဓမ္မသစ်ကျန်းစာမှာပြန်ဖတ်တော့မှအဲ့ဒီအကြောင်းကိုပြန်နားလဲတာအာဘီလာဘာလို့လုပ်လဲသူထိန်တယ်သူသူထိန်တဲ့တော့ကြောင့်သူတိုးထဲမှာအူဖွာတော့သူ့ကိုယူပြီးတော့ဖះကဘာလို့လဲပူဇော်တယ်အာဘီလာနဲ့သူဤပူဇော်တကောဖရာလက်ခံတယ်အရင်ဆုံးဘုသူ့လက်ခံတာလဲအာဘီလာကိုလက်ခံတာပြီးတဲ့ခါမှာသူရဲ့ပူဇော်တကောလက်ခံတာအာဘီလာနဲ့သူဤပူဇော်တကောလက်ခံတယ်ကာအီနာနဲ့သူဤပူဇော်တကောဖရာပမာဏမပြူဖရာအတိမမပြူဟာနေအောင်လုံးဖရာလာရှ िख ိုးတာပဲဖရာနေအောင်လုံးလက်မခံပါလားဟုတ်တယ်လက်မခံဘာဖြစ်လို့တယောက်ကိုလက်ခံပြီးတယောက်ကိုလက်မခံရတာလဲအသီးနဲ့အောင်မကြိုက်လို့လားနောက်မှဖရာကတိုးကိုကြိုက်လို့လားဘာဘာကြောင့်လဲဒီနေ့မှာဘာကွာသွားလဲ။နေအောင်လုံးဖျားလာရှ िख ိုးတာပဲ။ကောင်းတာလုပ်တာပဲမကောင်းတာလုပ်တာမဟုတ်တာ။ကာအီနာမကောင်းတာလုပ်တာမဟုတ်လေကောင်းတာလုပ်တာဖျားလာရှ िख ိုးတာကောင်းတာပဲ။ဒါပေမဲ့ကောင်းတာလုပ်တယ်ဖျားလက်ခံလား။လက်မခံဘူး။ဇာတိသဘောလုံးဖျားလုံးလက်မခံဘူး။ကောင်းတာလုပ်တယ်ဖျားလက်မခံဘူး။ဝိညာဉ်သဘောတိုင်းလုံးမှာဖျားလက်ခံလား။အဲ့ဒီဝိညာဉ်သဘောဆိုတာပါလေ။ဖျားအလိုတော်ဖျားအလိုတော်ဆိုတာပါလေ။ဖျားစကားတိုင်းဖျားပြောထားတဲ့အတိုင်းအဲ့ဒါလုံးမှာဖျားလက်ခံလား။ဒါကြောင့်မို့ဒီနေ့မှာတယောက်ကိုလက်မခံဘူးလက်မခံတဲ့ခါမှာစိတ်မျက်နှာပြက်တာမျက်နှာပြက်တော့မျက်နှာပြက်တဲ့ခါမှာဘုရားသခင်ကကာအီနာပြောကာအီနာမင်းဘာလို့စိတ်ဆိုးလဲမျက်နှာပြက်လဲမင်းကောင်းတာလုပ်ချင်ရင်မင်းမှန်ကန်စွာလှုပ်ဆောင်ချင်ရင်အခွင့်အရေးရှိပါတယ်ဘာပြောလဲတကားနာမှာရစ်ကောင်ရှိတယ်ပြန်လာပြီးတော့ငါဘာလုပ်လိုက်ပါပူဇော်လိုက်ပါငါမင်းဘာလုပ်မလဲကောင်းကြီးပေးမယ်ဘုရားသခင်ကကာအီနာကိုအခွင့်အရေးပေးတော်မပေးဘူးလားဒါပေမဲ့ကာအီနာလက်ခံလားဘုရားစကားကိုနားထောင်လားဘာလို့ဘုရားစကားနားမထောင်လဲသူ့အထဲမှာဘုရားကိုယုံနဲ့ယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းမရှိရင်ဘုရားစကားကိုနားမထောင်တတ်ဘူးဟောယုံကြည်ခြင်းနောက်မှာနာခံခြင်းကလိုက်လာတာသူ့ဘုရားစကားကိုမကြားလို့မသိလို့ဟောမသိမိလို့ဗျာအသီးနဲ့ထွက်လို့အသီးနဲ့လာဘူးဆိုတော့ဘုရားကဘာလို့လက်မခံတာအေးမသိမိရင်ဘုရားသိအောင်ပြောလားပြောင်ပြန်ပြောတယ်တကားနာမှာလေမင်းအထူးတူတူသွားရှာသွားရှာစရာမလိုဘူးတဲ့အဲ့တကားနာကဘာရှိလဲရေကောင်ရှိတယ်ငါ့ကိုလာပြန်ပူဇော်လိုက်ပါတဲ့ငါမင်းကိုကောင်းကြီးအထွေထူးဟာလိုက်ရှာနေကြမလို့ဖခင်အစင်သစ်ပြင်ဆင်ပြီးသားမင်းတို့အစင်သစ်กว่าရှိတယ်ဒါပေမဲ့လှုပ်လားမလှုပ်ဘူးလက်ခံခြင်းနေလက်မခံခြင်းနေတဲ့ကျွန်တော်ရှိတဲ့ရပူဇော်တာတဲ့ဘောသွားထွက်သွားသူ့ညို့လေလဲခေါ်ပြီးဘာလုပ်လိုက်လဲတပ်ပလိုက်တယ်ကဘာဦးမလူသက်မှုစဖြစ်တာဖခင်ရှိခိုးရင်းနဲ့နော်အကြောင်းဖျားရှိကိုကြည့်ရှိကိုရတယ်နော်နော်ဘာလို့အရက်ဆိုင်မှာယံထားဖြစ်တာမဟုတ်ဦးဖျားရှိကိုနဲ့ပြဿနာတက်တာနော်ဖျားစုတော်ဝင်နဲ့ဟာတယောက်ကိုလက်ခံတယောက်လက်မခံတဲ့ခါမှာဘာပြဿနာတက်ဘာဘာဖြစ်လို့ဖျားလက်မခံတာလဲကိုယ့်ရဲ့ဇာတိသဘောနဲ့ကိုယ့်ရဲ့အလိုနဲ့လုပ်ရင်ဖျားလက်ခံလားကောင်းတာလုပ်တာနော်ဖျားဟုတ်လားရစ်လာပူဇော်တာကောင်းတာလုပ်တာဒါပေမဲ့ကောင်းတာကိုဘာသဘောနဲ့လုပ်ရင်ဇာတိသဘောနဲ့လုပ်ရင်ကောင်းတာကိုဘာသဘောနဲ့လုပ်ရင်ငါသဘောနဲ့ငါပူဇော်ချင်တာပူဇော်မယ်ဆိုရင်ရလားမရငါကိုးကွယ်ခြင်းဆိုကိုးကွယ်မယ်ငါလှုပ်ခြင်းဆိုလှုပ်မယ်ရလားမရဘူးဒီနေ့ရောက်မှာပါကွာသွားလေဟောတမသစ်မှာသူအဖြေပြန်ပေးထားတယ်ဟေဘရဲဩဇာခန်းကြီး17အပိုင်းငယ်4မှာဟေဘရဲဩဇာခန်းကြီး17အပိုင်းငယ်4မှာကာအီနာပူဇော်သောရစ်ထက်တာ၍မြတ်သောရစ်ကိုယုံကြည်ခြင်းအဖြစ်
ဖယားသခင်အားပူဇော်၏ထိုသို့ရစ်ကိုပူဇော်၍မိမိဖြောင့်မတ်သည်ဟုသက်သေခံတော်မူခြင်းကိုရလေ၏အဘယ်သို့နည်းဟုမူကားသူလှူသောအလှကိုဖယားသခင်လက်ခံတော်မူ၏တို့ဖြစ်၍အာဘေလသည်သေလွန်တော်လဲယခုပင်တရားဟောသည်အာဘေလသေတော်ပါပြီဒါပေမဲ့အာဘေလအခုမလုပ်နေလဲတရားဟောနေတယ်အခုကျွန်တော်ပြောရင်းနဲ့ဘုသူကြောင့်ပြောနေရလဲအာဘေလကြောင့်ပြောနေရတယ်ဒီအကြောင်းအရာကဘုရားသခင်ကျွန်တော်သိစေချင်တဲ့အကြောင်းပါဖြစ်တယ်နေအောင်စလုံးကောင်းတာသွားလုပ်ပါတယ်တဲ့နေအောင်စလုံးဘုရားကိုသွားပူဇော်ပါတယ်တဲ့ဒါပေမဲ့တဲ့အာဘေလသည်တဲ့အငယ်တော့အဲ့အာဘေလကသိုးနဲ့ပူဇော်တဲ့အာဘေလကကာအီနာပူဇော်သောရစ်ထက်သာ၍မြတ်သောရစ်ကိုသိုးအားဖြင့်ပူဇော်တယ်လို့ကျမ်းစာရေးလားမရေးဘူးနော်မရေးဘူးသူချပြန်ကြည့်အာဘေလသည်ကာအီနာပူဇော်သောရစ်ထက်သာ၍မြတ်သောရစ်ကိုသူအားဖြင့်ပူဇော်တယ်အသူရဲ့အားဖြင့်ပူဇော်တယ်မရေးဘူးဘာအားဖြင့်ပူဇော်လဲရေးတယ်ယုံကြည်ခြင်းအားဖြင့်ဘုရားသခင်အားပူဇော်တယ်ဘုရားသခင်ဘာလို့လက်ခံလဲဘာပါလို့လို့လဲယုံကြည်ခြင်းပါလို့ဘုရားသခင်လက်ခံဖို့တင့်စီမှာယုံကြည်ခြင်းတစ်ခုပဲလို့လားအဲဩစရာကောင်းတော့ဘုရားသခင်ကျွန်တော်တို့အားလုံးပြည့်စုံပြီးသားယခုဘုရားနောင်ဘုရားသင်မှာတစ်ခုပဲလို့လဲအဲ့ဒါဘာလဲယုံကြည်ခြင်းအဲ့ဒါ connection မိဖို့တော့ password ပဲယုံကြည်ခြင်းက password ပဲအဲ့ဒီ password နဲ့ချိန်လိုက်တာနဲ့ဒိန်းဆိုအကွန်နက်ရှင်အမိပြီးတော့ဖခင်ရဲ့ blessing တွေကသိစင်မှာစီးစင်းလာတာဒါမို့ယေရှုခရစ်တော်ဖခင်လောကကနေမှာအသေးခံတာဘာတွေ့လဲယေရှုလောကကနေမှာအသေးခံတာခရစ်ယာန်တွေတွေ့ပဲလားအခြားသောသူတွေလည်းပါလားလူသားအလုံးတွေဖြစ်တယ်သခင်ရှုကိုယုံသည်ဖြစ်စေမယုံသည်ဖြစ်စေဘယ်ဘာသာဝင်ဖြစ်စေဘယ်လူမျိုးဖြစ်စေလူဆိုတဲ့လူသားအလုံးတွေယေရှုသည်လောကကနေမှာလုခဲ့တာလေအသေးခံကအားလုံးတော့ပါလားဒါပေမဲ့အားလုံးကအဲ့ဒီကယ်တင်ရေးစုကျေးဇူးကိုခံစားလာသူအဲ့ဒီယေရှုလှုပ်ပေးတဲ့ယေရှုဘက်ကပြီးသွားပြီဖခင်ဘက်ကအားလုံးလှုပ်ပေးပြီးသွားပြီ it is finished အဲ့ဒီယေရှုလှုပ်ပေးပြီးသားရဲ့အကျိုးကိုခံစားရဖို့ရန်အတွက်လူသားဘက်ကသူက password လိုတယ်အဲ့ဒီ connection မိသွားဖို့တော့ဘာလဲယုံကြည်ခြင်းယုံကြည်ခြင်းနဲ့ချိန်လိုက်တော့မှဒိန်းဆိုအဲ့ဒီကယ်တင်ရေးစုကျေးဇူးကဘာလို့လာလဲခံစားတော့ယုံကြည်သူအားဖြင့်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းတို့အဲ့ဒီယုံကြည်ခြင်းနဲ့ချိန်လိုက်မှကယ်တင်ခြင်းကိုဘာလို့သွားလဲရောက်သွားတာလောကမှာခဏနေတဲ့အသက်ရှင်ခြင်းမှလည်းဘုရားသခင်တို့အားလုံးဘာလို့ပြီးသားပြင်ဆင်ပြီးသားအဲ့ဒါဘာလို့မခံစားလဲယုံကြည်ခြင်းနဲ့မချိန်လို့သူယုံကြည်ခြင်းနဲ့ချိန်လိုက်မှအဲ့ဒီအကျိုးကဘာလို့လာလဲခံစားရတာဖြစ်တယ်ဒီမှာအာဘေလသည်ကာအီနာပူဇော်သောရစ်ထက်သာ၍မြတ်သောရစ်ကိုသိုးအားဖြင့်ပူဇော်တယ်အသွေးအားဖြင့်ပူဇော်တယ်လို့မရေးဘူးဘာအားဖြင့်ပူဇော်လို့ရေးလဲယုံကြည်ခြင်းအားဖြင့်ပူဇော်တယ်လို့ရေးတယ်ဘာအဓိပ္ပာယ်ယုံကြည်ခြင်းအပြင်ပူဇော်ရဆိုအပါတိပဲလေအာဘီလာသည်သူပူဇော်ခြင်းတော်ရှောက်ပူဇော်တော်မဟုတ်သူလှုပ်ခြင်းတော်ရှောက်လှုပ်တော်မဟုတ်ယုံကြည်ခြင်းနဲ့ပူဇော်တယ်ဆိုတာကဖျားခိုင်းတဲ့အတိုင်းလှုပ်တာဘာကြောင့်ဒီလိုပြောတာလဲယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ကြားနာခြင်းသည်လည်းဖျားသခင်ရဲ့စကားတော်အဖြစ်ဖြစ်တယ်ယုံကြည်ခြင်းနဲ့ပူဇော်ရဆိုတာကအာဘီလာသည်သူပူဇော်ခြင်းတဲ့အတိုင်းပူဇော်တော်မဟုတ်ဖျားပြောတဲ့အတိုင်းမလုပ်တာလဲပူဇော်တာဖြစ်တယ်ဖျားစကားရှိပြီးသားအဲ့ဒီဖျားစကားတိုင်းသူဘာလုပ်တာလဲပူဇော်တာကာအီနာကဖယားစကားတိုင်းလောက်တာလားသူလှုပ်ချင်တာလောက်တာသူ့ရဲ့ဇာတိတဘောငါးတဘောနဲ့သူလှုပ်ချင်တာလောက်တာဒါပေမဲ့သူလှုပ်တဲ့အရာကဖယားလာရှိခိုးတာနော်သူလှုပ်တဲ့အရာကဘာလို့လဲလဲရစ်လာဘူးတော့နော်အရသွားတတ်တာမဟုတ်တော့ဖဲသွားရတာမဟုတ်တော့မကောင်းတာသွားလို့တာမဟုတ်တော့ကောင်းတာလာလောက်တာတော့ဒါပေမဲ့ကောင်းတာကိုကိုယ့်တဘောနဲ့ကိုဘာလို့လဲလဲလှုပ်တဲ့အခါမှာဖယားလက်ခံလားအတ္တမအမှုကိုပြုတော်သူတို့ငါထံမှာဖဲသွားကြတော့ဒါကောင်းတာကိုယ့်တဘောနဲ့ကိုလှုပ်လို့မရဘူးဖယားပြောခိုင်းတဲ့အတိုင်းဖယားစကားတိုင်းလှုပ်ဖို့လိုတယ်ဖယားရဲ့နီးလန်းတိုင်းသွားဖို့လိုတယ်ဖယားရဲ့နီးလန်းကယေရှုခရစ်တော်ကိုယုံကြည်ခြင်းအဖြစ်ကယ်တင်ခြင်းပဲပြီးပြည့်အခြားလန်းအဲ့ဒီနီးလန်းပဲဖယားပြောထားတဲ့အတိုင်းပဲလှုပ်ရပါလူမလှုပ်နိုင်တော့ကြောင့်ဖယားကလှုပ်ပေးတယ်အဲ့ဒီလှုပ်ပေးတဲ့ဖယားရဲ့နီးလန်းတိုင်းရောက်သွားရင်ဖယားရဲ့စနစ်ထဲရောက်သွားရင်လေဟာလေလုယာပဲအဲ့ဒီယေရှုတရားစနစ်မှာသင်ကအကျိုးခံစားဖို့ပဲရှိတော့တယ်လှုပ်ပေးတာကယေရှုအကျိုးခံစားတဲ့နဲ့ကျွန်တော်ကျွန်တော်လှုပ်လို့ကျွန်တော်အကျိုးခံစားတာမဟုတ်ဘူးယေရှုလှုပ်ပေးလို့ဘာလုပ်ရလဲအကျိုးခံစားဘုရားသခင်ကအဲ့ဒီလှုပ်ပေးခြင်းကိုအမိပြုစေခြင်းတာဒါပေမဲ့လူကကိုယ့်ဘက်ကိုလှုပ်ချင်တာရှောက်လို့တာကာအီနာကသူလှုပ်ချင်တာရှောက်လို့တာအာဘီလာကသူလှုပ်ချင်တာရှောက်လို့တာမဟုတ်ဘူးယုံကြည်ခြင်းအဖြစ်ပူဇော်တယ်ဆိုတာကယုံကြည်ခြင်းသည်ကြားနာခြင်းအဖြစ်ကြားနာခြင်းသည်ဘုရားသခင်ဘုရားစကားတိုင်းလှုပ်တယ်ဆိုတဲ့သဘောဖြစ်တယ်အာဘီလာသည်ဘုရားစကားတိုင်းလှုပ်တယ်လို့ပြောချင်တာဖြစ်တယ်ယုံကြည်ခြင်းအဖြစ်ပူဇော်တယ်ဆိုတာကဘုရားစကားတိုင်းလှုပ်တယ်အာဒါဆိုရင်ကာအီနာကဖယားစကားမသိလိုက်လို့နေမှာပေါ့မကြလိုက်လို့နေမှာပေါ့ဖယားအခွင့်ပေးလောင်မေးဘူးလားပေးတယ်ကဲမင်းမှားသွားတယ်ကွာမင်းကစကားကိုမသိလိုက်လို့ဖြစ်ပါလိမ့်မယ်အခုငါပြောမယ်တက္ကနာမှာရစ်ကောင်ရှိတယ်ပြန်လာပူဇော်ပါ
ဖယားစကားကြားလားဖယားသူ့ပြန်ခွင့်ရေးပေးလားဒါမဲ့ယုံလားအဲ့ဒီယုံကြည်ခြင်းမရှိတဲ့ခါမှာဖယားစကားတိုင်းမလုပ်နိုင်ဘူးဒါကြောင့်ကျွန်တော်ပြောတော့စစ်မှန်တဲ့ယုံကြည်ခြင်းကလေအနောက်မှာပါလိုက်လာတယ်လှုပ်ဆောင်ချက်ဆိုတဲ့အရာလိုက်လာတယ်စစ်မှန်တဲ့ယုံကြည်ခြင်းမရှိတဲ့ခါမှာလှုပ်လားဖယားစကားကိုကြားရသည့်တိုင်တော့မလှုပ်ဘူးဆိုတာတွေ့ရဒါကြောင့်မို့အာဘီလာကအဲ့ဒီလိုမျိုးရစ်ကိုပူဇော်တဲ့ခါမှာမိမိဖြောင်းမတ်တယ်လို့သတိခံခြင်းကိုရတယ်ဖယားကိုယုံကြည်ခြင်းနဲ့ပူဇော်တဲ့ခါမှာဖယားအာဘီလာကိုဘလို့သတ်မှတ်လိုက်လဲမင်းကဖြောင်းမတ်တော်သူဖြစ်တယ်သူရဲ့လှုပ်ဆောင်ချက်လားဖယားလှုပ်ခိုင်းတဲ့တားလားဖယားလှုပ်ခိုင်းတဲ့တိုင်ဖြစ်တယ်သူရဲ့အကျိုးစားကြင့်ကြံမှုနဲ့မဟုတ်ဘူးဖယားလှုပ်ခိုင်းတဲ့တိုင်အဲ့ဒီဖယားလှုပ်ခိုင်းတဲ့တိုင်လှုပ်တဲ့ခါမှာအဲ့ဒီယုံကြည်ခြင်းကိုလည်းမြင်ရောဖယားကသူ့ဘလို့သတ်မှတ်လိုက်လဲအာဘီလာမင်းဖြောင်းမတ်တယ်ဒီနေ့ကျွန်တော်အသက်တာမှာလဲယေရှုကိုယုံတဲ့ခါမှာဖခင်အဲ့ဒီယုံကြည်ခြင်းကိုလဲမြင်ရောဘယ်လိုသတ်မှတ်လိုက်လဲဖြောင်းမတ်တယ်လို့သတ်မှတ်လိုက်တယ်သင်ချမ်းသာဖတ်လို့ဖြောင်းမတ်တယ်လို့သတ်မှတ်တာလားသင်ဆုတောင်းလို့ဖြောင်းမတ်တယ်လို့သတ်မှတ်တာလားသင်နှစ်ချင်းခံလို့ဖြောင်းမတ်တယ်လို့သတ်မှတ်တာလားမဟုတ်သင်ယုံကြည်လို့ဖြစ်တယ်အဲ့ဒီချမ်းသာဖတ်တဲ့ဆုတောင်းတဲ့ဆိုတာကယုံကြည်သူတွေရဲ့အလုပ်ဖြစ်တယ်ယုံကြည်တဲ့နောက်ပိုင်းမှာအဲ့ဒါတွေကိုလှုပ်ဆောင်လာတာဖြစ်တယ်သင်ရဲ့ယုံကြည်ခြင်းပေါ်မှာဖခင်ဖြောင်းမတ်လို့သတ်မှတ်တာအဲ့ဒီယုံကြည်ရှိတဲ့သူကချမ်းသာဖတ်လာတယ်အဲ့ဒီယုံကြည်ရှိတဲ့သူကနှစ်ချင်းခံလာအဲ့ဒီယုံကြည်ရှိတဲ့သူကဆုတောင်းလာတယ်ရှင်းအောင်မလွဲဖို့အင်မတန်ရေးကြည့်တယ်ယုံကြည်ခြင်းကအရင်လာတာဒါကြောင့်မို့အာဘေလဒီမှာမိမိဖြောင်းမတ်တော့တတ်မှတ်ခြင်းကိုခံရတယ်တဲ့တသိခံခြင်းကိုခံရအပေသုံးနေဟုမူကသူလူသောလူကိုဘုရားသခင်ဘာလို့လဲလက်ခံလိုက်တယ်ဘုရားသခင်သူလူတဲ့လူဘာလို့လဲလက်ခံလိုက်တယ်ဘာဖြစ်လို့လဲယုံကြည်ခြင်းနဲ့ပူဇော်လို့ဖြစ်တယ်ယုံကြည်ခြင်းကအရင်လာလားသိုးရရင်လာလားယုံကြည်ခြင်းကအရင်လာလားအလှူရရင်လာလားအဲ့ဒီယုံကြည်ခြင်းနဲ့ပူဇော်မှအဲ့ဒီအလူကိုဘုရားဘာလုပ်လိုက်တာအတိမပြုတ်လိုက်တာဒါကြောင့်မို့အာဘီလာသည်တဲ့သေလုံးတော်လည်းယခုပင်တရားဟောလည်းရှိတယ်အခုပဲအာဘီလာရဲ့အကြောင်းကိုပြောနေရတယ်သူကျွန်တော်တို့တရားဟောနေတယ်ဘုရားကိုကိုယ်ွယ်တဲ့ခါမှာတော့ယုံကြည်ခြင်းယဉ်ကျေးတယ်ယုံကြည်ခြင်းနဲ့အယဉ်ကျေးကြည့်တယ်ကိုယ်လှုပ်ချင်တာလှုပ်လို့မရဘူးဒါကြောင့်မို့ကျွန်တော်တို့အသက်တာထဲမှာဘုရားသခင်ထံတော်ဘောက်တိုးဝင်တဲ့ခါမှာဘုရားသခင်ရဲ့မဆာခြင်းကြီးစုတော်ကိုခံစားဖို့အကြောင်းကတစ်ချက်ပဲဗျတိတ်မြမြဆဆထွေထူးမရှိဘူးလောက်ရမှာအထွေထူးဘာမှမရှိဘူးအဲ့ဒါယုံရမှာပဲယုံလိုက်တာနဲ့ဖယားကိုယုံလိုက်တာနဲ့ဖယားကသင်ထဲကနေလှုပ်ပေးတာသင်ဘက်ကယုံရမှာသင်ယုံလိုက်တာနဲ့ဖယားကသင်ထဲကနေဟို wifi connection မိသွားတုံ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 းဆိုကြာလာတယ်လို့ပဲသင်ထဲကနေဘာလို့လဲဖယားကလှုပ်ပေးတာဖြစ်တယ်နောက်ခရင်ရအသက်တာဆိုတော့ကလှုပ်ပေးခြင်းကိုခံရတဲ့အသက်တာဖြစ်တယ်အင်္ဂလိပ်စကားမှာ active နဲ့ passive ဆိုတာရှိတယ် active ဆိုတော့ကပြုလုပ်တော်သူ passive ဆိုတာပြုလုပ်ခြင်းကိုခံရတော်သူကျွန်တော်ခရင်ရအသက်တာဆိုတော့က passive ပြုတ်လို့ချင်းကိုခံရတော်သူဖြစ်တယ်ဘုရားကအထက်ကနေလှုပ်ပေးတာဖြစ်တယ်အဲ့ဒီခြေဆုတော်သဘောကိုနားလည်သွားရင်လေဘုရားရဲ့ကောင်းကြီးမြင်လာလမ်းကြောင်းထဲမှာတင်ရောက်သွားတာခြေဆုတော်ပယ်လိုက်ရင်ကောင်းကြီးမြင်လာလမ်းကြောင်းထဲမှာသွားလဲအပြင်ရောက်သွားတာဘုရားကစနစ်ကပြင်ဆင်ပြီးတဲ့အဲ့စနစ်ကပါလဲခြေဆုတရားစနစ်ပဲဒါကြောင့်မို့လေဘုရားသခင်ကပါဦးမှာဖန်ဆင်းစမှာဘုရားလုပ်ထားတဲ့စနစ်ကလေခြေဆုတရားစနစ်အာရနဲ့ဧဝဘုရားပြင်ဆင်တဲ့အခါမှာဘာစနစ်လဲခြေဆုတရားစနစ်ခြေဆုတရားစနစ်ဆိုတာလှုပ်ပေးတော်စနစ်ဖြစ်တယ်အာရနဲ့ဧဝဘုရားသခင်ကအေဒင်ဦးထဲမှာဖန်ဆင်းပြီးတဲ့အခါမှာဘာအသီးကိုမစားခိုင်းဘူးလဲ။ကောင်းမကောင်းသိကျွမ်းရအပင်အသီးကိုဘာမလုပ်ခိုင်းဘူးလဲ။မစားခိုင်းဘူး။ဘာဖြစ်လို့လဲ။ကျွန်တော်စဉ်းစားရတယ်အဲ့ဒီအသီးကလေအပြစ်အသီးလို့လည်းမရဲဘူးဗျ။စွန့်ညင်ခြင်းအသီးလို့လည်းမရဲဒုက္ခအသီးလို့လည်းမရဲဘူး။အဲ့ဒီအသီးရဲ့နာမည်ကဘာလဲ။ကောင်းမကောင်းကို तू ဟာ fruit of knowledge အဲ့ဒီအသီးကိုစားရင်ဘာဖြစ်သွားမလဲ။ညံပွင့်သွားမယ်။ဟာပိုမကောင်းလားပေါ့ကျွန်တော်စဉ်းစားရတယ်။လူကဒီသီးစားလို့ညံပွင့်သွားရင်ကောင်းတာနဲ့မကောင်းတာနဲ့ကို तू ပိုင်းချနိုင်သွားမယ်အဲ့ဒါဆိုလူအတွက်ပိုမကောင်းတာဟောဘုရားမကောင်းဘူးတဲ့ငါမသိစေချင်ဘူးတဲ့ကောင်းတာနဲ့မကောင်းတာနဲ့ကိုဘုရားသိစေချင်လားမသိစေချင်ဘူးလားမသိစေချင်လို့ဘာလို့ခိုင်းတာလဲဟာကျွန်တော်ဘာလို့ဘုရားမကောင်းတာနဲ့မကောင်းတာကိုလူကိုမသိစေချင်တာလဲဘာဖြစ်လို့လဲသလားလူဒီမြေမုံနဲ့ဖန်ဆင်းတော့ကြောင်းကောင်းတာနဲ့မကောင်းတာနဲ့ကိုသိသွားသည့်တိုင်အောင်ကောင်းတာကိုမလုံနိုင်ဘူးမကောင်းတာကိုမရှောင်းနိုင်အောင်အကြောင်းဘုရားသခင်ကအဲ့ဒီအသီးကိုသွားမစားနဲ့မင်းသိသွားတာပဲရှိမယ်လက်တွေ့မှာကောင်းတာကိုလုံနိုင်လားမကောင်းတာကိုရှောင်းနိုင်မလားမရှောင်းတော့ဒါကြောင့်မို့အဲ့ဒီအသီးကိုမစားပါနဲ့စားတော့နေမှာဧကံမှန်သိရမယ်ဘုရားသခင်ပြည့်ညတ်တယ်မင်းဘဝအသက်တာထဲမှာကောင်းတာနဲ့မကောင်းတာကိုသိစရာမလိုအဲ့ကောင်းတာနဲ့မကောင်းတာတွေကိုငါကိုယ်တိုင်ညွှန်ကြားမယ်ဒါကြောင့်မို့အဲ့ဒီအသီးကိုမစားခိုင်းအောင်ဘုရားခင်အာရနဲ့အေးဝါကောင်းတာနဲ့မကောင်းတာနဲ့သူကိုယ်တိုင်မလုပ်ပါလေညွှန်ကြားမှာဖြစ်တယ်ဘုရားကောင်းလဲရွေးချယ်ပိုင်းအထဲထဲကနေဘုရားကဘာလုပ်ပေးသွားမလဲလှုပ်ဆောင်ပေးသွားမယ်ဘုရားလှုပ်ပေးသွားမယ်ဘုရားပြည့်စင်တဲ့စနစ်ကဘာဦးမှာမြင်လားမသိတော့ကဘာဦးမှာဘုရားပြည့်စင်တဲ့စနစ်ကလေလှုပ်ခိုင်းသောစနစ်မဟုတ်လှုပ်ပေးသောစနစ်ဖြစ်တယ်အထဲထဲကနေဘုရားကလှုပ်ပေးပါ
တော့ကောင်းတာနဲ့မကောင်းတာနဲ့ကိုမင်းသိစရာမလိုတဲ့ငါလှုပ်ပေးမယ်တဲ့ဒါပေမဲ့အဲ့ဒီအသီးကိုစားပြီးတဲ့နောက်ပိုင်းမှာလူဟာဘာသိသွားလဲဘယ်ဟာကောင်းလဲဘယ်ဟာမကောင်းလဲဆိုတော့သိသွားတယ်အဲ့ဒီအသီးကိုစားပြီးတဲ့နောက်ပိုင်းမှာလူဟာဖျောက်အာမကိုတော့ကိုပေါ့ကိုဘာလို့မှလဲလှုပ်ရှင်တဲ့သဘောဖြစ်သွားတယ်ငါလုံးမငါရမယ်ငါလုံးမငါစားရမှာအော်ငါသားသမီးတွေနိုင်ငံခြားပတ်စံပို့နေလို့ငါစားရတာအာငါဘန်ထဲမှာပတ်စံရှိလို့ငါစားရတာအာသွားလွဲရောဗျာဖျားချွေးလို့စားနေရတာအဲ့လိုပြောလို့ကိုယ်ပတ်စံပို့ပေးတဲ့သူကိုယ်ပေးတဲ့သူကျေးဇူးမတင်အောင်လို့မဆိုလို့အရင်မြစ်ကိုမမွေးဖို့လို့လေအရင်မြစ်ကဖရားပဲဖရားသာကျွန်တော်တို့ကလေကျမ်းမာခြင်းမပေးတော့ဖရားသာလေဘာမှလှုပ်ခွင့်မပေးတော့ဆိုသွားပြီဘာမှလှုပ်လို့မရတော့ဒီနေ့ဖရားသခင်အရင်မြစ်ပဲတော့အဲ့ဒါမမွေးပါနဲ့ဒါကြောင့်ဖရားသခင်ကဘာဦးတွေကပြင်ဆင်ထားသောစနစ်သည်လှုပ်ပေးသောစနစ်ကျေးဇူးတရားစနစ်ဖြစ်တယ်အဲ့ဒီစနစ်ကဘယ်အချိန်မှပြတ်ယွင်းသွားလဲအာရန်နဲ့ဧဝအသီးကိုစားပြီးတဲ့အချိန်မှအဲ့စနစ်ကပြတ်ယွင်းသွားတာအဲ့ဒီစနစ်ကိုဖရားဘယ်အချိန်မှပြန်အကောင်နဲ့ဖော်လဲအေရီဥယျာဉ်မှာဆုံးရှုံးသွားတဲ့စနစ်ကိုဂေသရှိမန်ဥယျာဉ်မှာပြန်ပြီးတော့ဘုရားအကောင့်ထဲဖို့တယ်။အဲဒီဂေသရှိမန်ဥယျာဉ်မှာယေရှုခရစ်တော်ဘုရားကခမီးတော်ဘုရားရဲ့အလိုတော်ကိုဝန်ခံပြီးတော့လက်ဝါးကတိုင်းမှာအသေခံတဲ့အခါမှာဘယ်စနစ်ပြန်ရောက်လာလဲ။ယေရှုတရားစနစ်ပြန်ရောက်လာတယ်။ယေရှုတရားစနစ်ဆိုတာလေလှုပ်ပေးသောစနစ်ဖြစ်တယ်။ဘုရားကသင်တို့ကလှုပ်ပေးတာဖြစ်တယ်။ဘုရားအဲဒီစနစ်ထဲရောက်လာရင်လေအဲဒီယေရှုတရားရဲ့အကျိုးတောက်လျှောက်ခံစားရတာ။ဒါကြောင့်အကယ်စင်စစ်ကျွန်ုပ်သည်ယေရှုနဲ့ဂယုနာကိုခဏပဲခံစားမှာပြောလားတစ်သက်လုံးခံစားမှာပြောလားယေရှုတော်ဘုရားတစ်သက်လုံးပြင်ဆင်လာတာအဲ့ဒီလမ်းကြောင်းထဲကိုသင်ရောက်ဖို့ပဲလို့လားယေရှုတရားဆိုတဲ့လမ်းကြောင်းထဲကိုရောက်ဖို့ရတဲ့အတွက်လေ password ကပါလေယုံကြည်ခြင်းပဲယုံကြည်ခြင်းပဲအဲ့ဒီယုံကြည်ခြင်းရှိရင်သင်အကျိုးခံစားရတာဖြစ်တယ်ဘုရားသင်တို့အားလုံးပြင်ဆင်ပြီးသွားပြီယုံကြည်ခြင်းရှိဖို့ပဲအရေးကြီးတာဖြစ်တယ်ဒါကြောင့်မို့နောက်ဆုံးကျမ်းပိုင်းတစ်ပိုင်းနဲ့ဤကုန်းချုပ်မယ်အသက်ရှင်သောယေသင်ခန်းစာကိုတော့ကျွန်တော်တို့အဲนี่แหละป้ายมาเว้ยเปลี่ยนตรงมาဖြစ်တယ်အခုကတော့ဘုရားသခင်နှိုးဆော်တဲ့အတိုင်းပေါ့เนาะအဲ့ဒီအကြောင်းအရာလေးကိုဘုရားနှိုးဆော်လို့เนาะယုံကြည်ခြင်းနဲ့အချင်းမမယွင်းစင်နဲ့ခရိယံအသက်တာထဲမှာယုံကြည်ခြင်းကိုအချင်းပေါင်းထည့်ရတာမဟုတ်ဘူးစစ်မှန်တဲ့ယုံကြည်ခြင်းမှာပါပါပြီးသားအချင်းဟာလိုက်ပါလာပြီးသားဖြစ်တယ်เนาะဒါကြောင့်မို့လူသည်ယုံကြည်ခြင်းအပြင်ဖြောင့်မရသို့ရောက်တယ်ဒါဆိုရှင်ဟာကိုပြောတယ်အချင်းအပြင်ဖြောင့်မရသို့ရောက်တယ်လို့ပြောတာကလူရဲ့အချင်းကိုပြောတာလားယုံကြည်ခြင်းကထွက်ပေါ်လာတဲ့အချင်းပြောတာလားယုံကြည်ခြင်းကထွက်ပေါ်လာတဲ့အချင်းเนาะဒါကိုမယွင်းစွာနားမလည်မိဖို့ရည်ချီပါလေနောက်ဆုံးကြမ်းပိုက်တစ်ပိုက်အားဖြင့်ဤကုံချုပ်အောင်ဟေပြဲဩဝါဒစာခန်းကြီးလေးတင်းနဲ့သုံးပိုက်ကိုဖတ်ကြည့်အောင်ဟေပြဲဩဝါဒစာခန်းကြီးလေးအပိုင်ငယ်တင်းနဲ့သုံတို့ရတွင်သူတို့ကြားရသောတရားစကားသည်ကြားရသောသူတို့အထက်၌ယုံကြည်ခြင်းနှင့်မယောနောသောကြောင့်အကျိုးကိုမပေးငါတို့မူကားယုံကြည်သောသူဖြစ်၍ဘုရားသခင်ချမ်းသာတဲ့သို့ဝင်ရကြ၏တို့တို့နှင့်ဤဗျာဒိတ်တော်ကသူတို့သည်ငါ၏ချမ်းသာတဲ့သို့မဝင်ရကြဟုအမျက်ထွက်၍ငါကြင်ဆိုသည်ဟုလာ၏ချမ်းသာဟုဆိုသောကဘာဥကပင်အမှုရာတော့ကိုပြီးစည်း၍ငြိမ်ဝတ်တော်မူရာချမ်းသာဟုဆိုလိုသည်ဟုတ်ပြီထို့ကြောင့်နဲ့ဘုရားသခင်ချမ်းသာတဲ့သို့ဝင်ရသောအခွင့်ကိုပေးသောဂတိတော်သည်တဲ့ကျွန်တော်တို့စီမှာရှိတယ်ဘုရားပြင်ဆင်ထားတဲ့ချမ်းသာဘုရားပြင်ဆင်ထားတဲ့ချမ်းသာဆိုတာလောကစည်းစိမ်ငွေကြေးဥစ္စာနဲ့တိုင်းလို့မရအောင်စစ်မှန်တဲ့ချမ်းသာကယေရှုစီမှာပဲရှိတယ်အဲ့ဒါကပတ်စံမှာပေးနိုင်ငွေကြေးရမှာပေးနိုင်လောကရာထဲမှာပေးနိုင်ဖျားပေးမဲ့ချမ်းသာကလောကပတ်စံနေတာဖြစ်ခဲ့ရင်ယေရှုကိုမယုံတဲ့သူတွေလည်းချမ်းသာကြွယ်ဝနေလောကကြီးမှာဘာဖြစ်လဲတပုံကြီးပဲအဲဒါဖျားသခင်ရဲ့ကောင်းကြီးမြင်္ဂလာချမ်းသာဆိုတာကဒီလောကအရာတွေနဲ့သွားတိုင်လို့မရပါဘူးအခင်ရှုကပြောတယ်ဝင်လေးပြင်မသောသူပေါင်းတော့ငါထံသို့လာကြလောငါသည်အဲ့ဒီချမ်းသာဘုသူစီမှာပဲရှိတယ်ယေရှုစီမှာပဲရှိတယ်ဒါကြောင့်ယေရှုကဘာပြောလဲငါစီကိုလာလို့ပြောတာငါစီကိုမလာဘဲနဲ့လောကအရာနောက်လိုက်နေသူကတော့အဲ့ဒီချမ်းသာရမှာဘောအဲ့ဒီစစ်မှန်တဲ့ချမ်းသာကဖျားစီမှာပဲရှိတယ်။အဲ့ဒီချမ်းသာကိုဝင်စားဖို့ရတဲ့ဂတိတော်ကကျွန်တော်စီမှာရှိတယ်။ယေရှုခရစ်တော်အားဖြင့်အဲ့ဒီချမ်းသာကိုခံစားဖို့ဖျားဂတိပေးထားတယ်။အဲ့ဒီစစ်မှန်တဲ့ငြိမ်သက်ဝမ်းမြောက်ခြင်းဖျားရဲ့ချမ်းသာလို့ခေါ်တယ်။လောကရဲ့ချမ်းသာမဟုတ်တော့ဘုသူ့ရဲ့ချမ်းသာလဲ။ဖျားရဲ့ချမ်းသာဒီချမ်းသာရဲ့အဆုံးပိုင်းလေးမှာသတိထားမိလားမလို့
ကဘာချမ်းသာဦးဆိုတော့လေကဘာဦးကပဲနဲ့ဖရာသခင်ကမိမိအမှုရာတွေကိုပြီးစည်းစေတဲ့ငြိမ်ဝချင်းချမ်းသာဦးဆိုလို့လားဘုသူ့ရဲ့ချမ်းသာကိုပြောနေတာလေဖရာရဲ့ချမ်းသာပြောတာလောကရဲ့စည်းစိမ်တွေပိုင်ဆိုင်တဲ့လူတွေသတ်မှတ်ထားတဲ့ချမ်းသာလောက်ကိုပြောတာမဟုတ်ဘူးဖရာရဲ့ဘုံစည်းစိမ်ဖရာရဲ့ချမ်းသာခြင်းကိုခံစားရမယ်လို့ပြောနေတာအဲ့ဒီချမ်းသာခြင်းကစကလုံးနဲ့ပေါ်ပြလို့မရအောင်တကယ်ငြိမ်သက်ဝမ်းမြောက်တဲ့စစ်မှန်တဲ့ချမ်းသာခြင်းချမ်းသာခြင်းမချမ်းသာခြင်းနဲ့မဆိုင်တော့ဘူးပတ်ဆိုင်ရှိခြင်းမရှိခြင်းနဲ့မဆိုင်တော့ဘူးလောကရာတွေပိုင်ဆိုင်ခြင်းမပိုင်ဆိုင်ခြင်းနဲ့မဆိုင်တော့အဲ့ဒီပုံမှာအမိမပြုတ်ထားသေးဘူးအမိမပြုတ်ထားဘူးပတ်စံရှိလို့ချမ်းသာလာပြောတော့မဟုတ်ဘူးငွေချေးရှိလို့ချမ်းသာတယ်ပြောတော့မဟုတ်ဘူးကျမ်းမာလို့ချမ်းသာတယ်ပြောတော့မဟုတ်အဲ့ဒီရာနဲ့မဆိုင်တော့ဖခင်ရဲ့ချမ်းသာခြင်းကိုခံစားရဖို့ဖခင်ကပြောတာလေပြင်ဆင်လာတာအဲ့ဒီနည်းတဲ့ချမ်းသာတကူကိုဝင်စားရတော့ဂတိတော်ငါတို့မှဘာလို့လဲရှိရလျက်နေတဲ့သင်တို့တွင်အချို့တို့တည်တဲ့မမိပဲနေပြီကိုစိုးရင်ညာကုန်ဟန်အချို့တို့မခံစားရမှာငါစိုးရင်နေဒီကျမ်းသာယူဖီပြဲကျမ်းရေးဆရာကဖရာရဲ့ဂတိတော်ရှိလျက်နဲ့အဲ့ဒီဂတိတော်ရဲ့အကျိုးကိုမခံစားရမှာစိုးရိမ်နေတဲ့ယုံကြည်သူတွေမခံစားမှာစိုးရိမ်နေတယ်။ဣသရေလလူမျိုးတွေကတဲ့ခါနန်ပြည်ကိုဖရာပေးမဲ့ဂတိတော်ရှိရလျက်နဲ့ခါနန်ပြည်ထဲဝင်ရလားမဝင်လိုက်ရဘူးတဲ့။ဘာလို့မဝင်လိုက်ရလဲ။ယုံကြည်ခြင်းမရှိတော့မဝင်လိုက်ရတာ။ဖရာပြည့်စင်တဲ့ချမ်းသာတွေဖရာပြည့်စင်တဲ့ဂျေစုတော်တွေကိုခံစားရဖို့ရအကျိုးက password ကယုံကြည်ခြင်းပဲ။လှုပ်ဝှက်ချက်ကယုံအေးယုံကြည်ခြင်းမရှိတာနဲ့ဖရာပြည့်စင်တာနဲ့စစ်မှန်တဲ့ချမ်းသာနဲ့ဘာလို့တော့လဲလွဲချော်သွားတယ်ဆိုတာတွေ့ရအပိုင်ငယ်နဲ့မှာငါတို့သည်တဲ့ဝမ်းမြောက်ဆရာတဲ့တင်းကိုထိုသူတို့ကဲ့သို့ကြားရပြီဒီနေ့ကျွန်တော်ဝမ်းမြောက်ဆရာတဲ့တင်းကြားရလားကြားရတယ်ဒီနေ့တော့ကိုယ်တော့ကြားရတယ်နော်ယုံကြည်ခြင်းအားဖြင့်ပဲဖရာခင်တင်းတို့အကောင်းကြီးမြင်လာဘာလို့တော့ပြီလဲပြင်ဆင်ပြီးသွားဖြစ်တယ်ယခုဘုရားနောက်ဘုရားတို့ဖရာသခင်ယေရှုခရစ်တော်အားဖြင့်အားလုံးဘာလို့ပြီးသွားပြီလဲပြင်ဆင်ပြီးသွားပြီဒီနေ့တင်းကြားပြီဒါပေမဲ့အဲ့ဒီကြားရသောတရားစကားတည်တဲ့ကြားရသောသူတို့အထဲ၌ယုံကြည်ခြင်းနဲ့မယုံတော်သောကြောင့်အကျိုးကိုမပေး။သင်ရဲ့လက်တွေ့ဘဝအသက်တာထဲမှာအကျိုးရှိဖို့ရအတွက်နှုတ်ကပတ်တော်သည်ဘာနဲ့ယုံရမလဲ။ယုံကြည်ခြင်းနဲ့ယုံတော်အောင်နှုတ်ကပတ်တော်ကိုသင်ယုံလိုက်ရမယ်။ဘုရားသခင်သင်ကိုကြွေးမယ်ဆိုတာသင်ယုံရမယ်။ဘုရားသခင်သင်အနာဂတ်အကောင်းဆုံးပြည့်စုံတာဆိုတာသင်ယုံလိုက်ရမယ်။အဲ့ဒီယုံကြည်ခြင်းရှိလာတာနဲ့လက်တွေ့သက်တာထဲမှာဘာရှိပြီ။အကျိုးရှိပြီအဲ့ဒီယုံကြည်ခြင်းမရှိရင်လက်တွေ့သက်တာထဲမှာဘာမရှိဘူးလဲအကျိုးမရှိဘူးဒါကြောင့်ဘုရားသခင်တဲ့တော့အကောင်းဆုံးပြည့်စုံပြီးသွားပြီအဲ့ဒီရာကိုသင်ပါလို့ဖို့လို့လဲယုံကြည်ဖို့လို့တယ်ငါတို့မူကယုံကြည်သောသူဖြစ်၍ဘုရားသခင်ချမ်းသာတဲ့သူဝင်ရကြ၏ယုံကြည်သောသူကတော့ဘုရားပြည့်စုံတာလေအဲ့ဒီယေရှုတရားဆိုတဲ့စစ်မှန်တဲ့ချမ်းသာခြင်းထဲမှာဝင်စားရဖို့အခွင့်အရေးရှိတယ်အဲ့ဒီချမ်းသာကလူရဲ့ချမ်းသာမဟုတ်ဘုရားရဲ့ချမ်းသာဖြစ်တယ်ကဘာဦးကပင်ဖယားသခင်ကဘာကြီးကိုဖန်ဆင်းပြီးတော့တရက်ငိန်ဝတ်စွာနေတယ်အဲဒီငိန်သက်နေတဲ့ချမ်းသာမျိုးကိုဆုလို့တယ်ဒီနေ့အဲဒီချမ်းသာခြင်းကငွေကြီးရမပွေးနိုင်ပါဘူးလောကရဲ့အပျော်တွေရမပွေးနိုင်ပါဘူးမူးယစ်ဆေးဝါးကမပွေးနိုင်ပါဘူးဘယ်ရာကမှမပွေးနိုင်ဘူးအဲဒီချမ်းသာကဘုသူစီမှာပဲရှိလေယေရှုစီမှာပဲရှိတယ်ဒါကြောင့်မို့သင်ရယေရှုစီကိုရောက်ဖို့အင်မတန်ရည်ကြီးတယ်အဲဒီချမ်းသာကိုဖယားသခင်အသင်ကိုခံစားဖို့အလိုရှိတာဖြစ်တယ်အဲဒီစစ်မှန်တဲ့ချမ်းသာကိုဖယားသခင်ပါအားဖြင့်ပြည့်စင်တာလေယုံကြည်ခြင်းအားဖြင့်ခံစားရဖို့ပြည့်စင်ထားတယ်ဒါကြောင့်မို့ငါတို့မူကယုံကြည်တော်သူဖြစ်၍ဖခင်သခင်ချမ်းသာတဲ့ကိုဝင်ရကြ၏ဖခင်သခင်တဲ့တော်အကောင်းဆုံးပြည့်စင်ပြီးသားပါယခုဘဝရောနောက်ဘဝရောဖခင်ကပြည့်စင်ပြီးသားအဲ့ဒီဖခင်ပြည့်စင်ထားတဲ့အရာရဲ့ကိုဒီစာတန်ကတော့အရင်ပါနဲ့တယ်ထာဝရအသက်ရရင်တော့လောကထဲမှာလေကြောက်ရွံ့ဆိုးရိမ်ပြီးအသက်ရှင်ဖို့စာတန်ဆက်လုပ်တာကောင်းဝင်နိုင်ငံတော့ရောက်ရင်ရောက်မယ်ဒါပေမဲ့လောကထဲမှာတော့အဲယုံကြည်သူကောင်းကောင်းလှည့်စားအောင်ပါဒီနေ့လောကထဲမှာလေသင်လှည့်စားခြင်းမခံရဖို့ရန်အတွက်စာတန်ကသင်ကိုယုံကြည်ခြင်းနဲ့လွဲမှားသွားအောင်လှည့်စားမှဖြစ်တယ်။ဖះအောင်ယုံတာတော့တပိုင်းပေါ်မင်းဘက်ကလည်းလှုပ်ရအောင်ပါပေါ့။မင်းကဖြောင်းမှမဖြောင်းမှတာမင်းဖះကောင်းကြီးနဲ့ထိုက်တန်လို့လား။မင်းချမ်းသာလည်းမဖောက်ဘူးဆုလည်းမတောင်းဘူး။မင်းဖះကောင်းကြီးနဲ့ထိုက်တန်လို့လား။မင်းမထိုက်တန်ဘူး။ဟာဟုတ်တာပဲ။ငါမထိုက်တန်ဘူး။သွားရော။စာတန်ကလှည့်စားလိုက်တာတွေ့လား။ဒီနေ့သင်ကထိုက်တန်တော့သူဖြစ်တယ်။ချမ်းသာမဖတ်နဲ့ကောင်းကြီးရမယ်လို့ဆိုလို့တော့မဟုတ်တော့။သင်ရဲ့ကောင်းကြီးမြင်္ဂလာဆိုတာအဲ့ဒီပုံမှာအချိန်မခံတော့ဘူး။သင်ဂျေဇုတော်လက်ခံလိုက်တာလေချမ်းသာဖတ်ရှင်သိစီတော်ဘုရားကလှုပ်ပေးမှာဖြစ်တယ်ဂျေဇုတော်ကကြိုးစားစီတာဖြစ်တယ်ဂျေဇုတော်ကလှုပ်စီတာဖြစ်တယ်ဂျေဇုတော်ကလှုပ်ခိုင်းတာမဟုတ်တော့လှုပ်ပေးတာအထက်ကနေပါလို့လားလှုပ်ပေးအဲ့ဒီဂျေဇုတရားစနစ်ထဲရောက်တာနဲ့လေအလိုလျောက်ကိုဖြစ်လာတာမချစ်နိုင်တဲ့သူချစ်လာနိုင်အောင်ဂျေဇုတရားမှသာလာဖြစ်တယ်ဒါမှမဟုတ်စာတန်ရဲ့လှည့်စားခြင်းကိုမခံနဲ့ဘုရားခင်တဲ့တော်အကောင်းဆုံးပြည့်စင်ပြီးသားအဲ့ဒါကိုလှုပ်ရမှာမဟုတ်ယုံရမှာဖြစ်တယ်လှုပ်ဝက်ချက်ကယုံကြည်ခြင်းအားဖြင့်ဘုရားလှုပ်ပေးတဲ့ဂျေဇုတော်တွေသင်မလှုပ်ရမှာလေခံစားဖះပေးတာလေကြီးစုတော်တရားလေတဘာပြီးတော့တဘာပြီးတော့တဆင့်ပြီးတဆင့်ပဲအဲ့ဒါကခရစ်တော်ရဲ့ပြည့်စုံခြင်းမှာဖះပြည့်စင်ပြီးသားအားလုံး ready ပြည့်စင်ပြီးသား
သင်ဘက်ကယုံကြည်လိုက်တာနဲ့အဲ့ဒီအချိုးတစ်ခုပြီးတစ်ခုသင်မှာလောက်ရလဲခံစားရတာဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ဘွားတတာထဲမှာဘုရားပြင်ဆင်ထားတဲ့ကြီးစုတော်တွေကိုယုံကြည်ခြင်းအားဖြင့်ခံစားတော်သူရောက်စီတိုင်းဖြစ်စေဖို့ယခုဘုရားနောက်ဘွားနဲ့ဆက်ဆိုင်တဲ့ဘုရားရဲ့ညီတချင်းချမ်းသာကိုဒီလောကမှာပင်ခံစားပြီးတော့နောက်တမလုံးမှာလည်းခံစားတော်သူများဖြစ်စေဖို့ဝင်ကားပါတယ်။အားလုံးပေါ်မှာဘုရားရှင်ကောင်းကြီးပေးပါစေ။အာမင်။